ိုတိုင်းဒေသကြီးပြည်မျိုးရှိနတ်မောစင်စခန်းကိုလာရောက်လက်ပတ်သူရိယနေနဲ့အေယဝတိမြေအတွင်းတင်မောဖြစ်လက်ပတ်လိုပါကလက်ပတ်နိုင်ရန်စီစဉ်ပေးထားရလို့ပြည်စင်စခန်းတာဝန်ခံထံကသိရပါရီနတ်မောစင်စခန်းကို2016ခုနှစ်ကစတင်ဖွင့်လှစ်ခဲ့ပြီးစင်ပြတိုင်းကိုတော့2019ခုနှစ်မေလမှာစတင်ဖွင့်လှစ်ခဲ့တယ်လို့ဆိုပါရီကိုဗစ်ကာလမှာတော့စင်စခန်းနဲ့စင်ပြတိုင်းကိုယာယီပိတ်ခဲ့ကောင်းလက်ရှိမှာတော့စင်စခန်းနဲ့စင်ပြတိုင်းကိုပြန်လည်ဖွင့်လှစ်နေပြီလို့ပြည်စင်စခန်းမှာတာဝန်ခံလက်ထောက်မန်နေဂျာဒေါ်ရတနာမြင့်အောင်ကအခုလိုပြောပါတယ်အဲ့တော့ဒီကျမတို့ဒီသစ်လုပ်ငန်းရဲ့ပထမဆုံးပေါ့နော်ကျမတို့ကအရင်လုပ်တာပေါ့အခုနောက်ပိုင်းတော့တခြားစင်စခန်းတွေမှာလည်းလုပ်နေရပေါ့နော်စင်ပြတိုင်းလေဒီတလျာထဲမှာဆင်းရဲပတ်သက်တဲ့ဟာတွေကိုဟိုအကုန်စုံလင်းနေပေါ့နော်အထက်မှာဆင်းရဲပတ်သက်တဲ့ဟာတွေဆင်းအုံဆောင်နေဟိုဆင်းသမားတွေဟိုပေါ့တော့ထဲမှာနေထိုင်တဲ့သဘာဝပုံစံတွေနောက်တော့ထဲမှာရှိတဲ့တော့ဆင်းရဲဖြန်းကြီးတွေအဲ့လိုဟာတွေပြထားတယ်ပေါ့နော်ဟုတ်ဟုတ်ပေါ့ဆင်းရေချတာကြည့်မှလည်းညစ်သေးပါဆိုတော့လေဆင်းလဲတူလေညစ်ထဲမှာဟုတ်ရေချလို့ရတယ်ကံမြေမြောင်ညနေပိုင်းကိုပေါ့နော်ဆင်းရေချတဲ့အချိန်ဟုတ်တော့ရှိတယ်ရှင်ဟုတ်အဲ့တော့လည်းဒီအေအော်ဒီမြေကောင်းတစ်လျှောက်ပေါ့နော်ဒီမြေဒီကံလေးမှရှိတယ်ဒီဟိုဘက်ကရွှေဘုံသားတို့ငွေဘုံသားတို့အဲ့လိုဖျားတယ်လေအကောင့်တောင်းတော့အဲ့အဲ့ဒါလေးကိုဟုတ်ဟုတ်အဲ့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 ဒါပဲရှိတယ်ရှင်ဌာနပိုင်မော်တော်နဲ့လေဒီဖျားဘူးအဖွဲလိုက်သွားခြင်းလဲဆိုရင်တော့စီစဉ်သေးတယ်ပေါ့နော်အဲ့မော်တော်ပေါ်မှာဟုတ်ပေါ့ဟိုဘက်ဒီမော်လေးစီရင်ဖျားလဲပူရင်ပေါ့နော်ဟိုအဲ့လိုဒီမော်ပေါ်ကနေအဲ့အဲ့ကောင်ပတ်ပြီးလာပေါ့ဟုတ်အဲ့လိုငှားတာတစ်ခေါက်ကိုအဲ့လိုထူငှားတာအဆင်ပြေတယ်ရှင်ဟုတ်အနည်းဆုံးက165ရောက်လောက်ဆန်တာဟုတ်တယောက်နဲ့ထောက်တူရတော့ဟိုဟာဟိုဟာညနေမှာမင်းကောင်ကြည့်လေးကနံပါတ်ရရှင်ဟုတ်ကဲ့ဟုတ်အဲ့လိုရှိရောက်သေးအောင်လို့ရှိရင်ရတယ်ပေါ့နော်သူတို့ဟုတ်နတ်မောစင်စခန်းဟာအေယဝတိမြေကမ်းနဘေးမှာရှိတဲ့အတွက်စင်များရေချတာကိုလည်းလာရောက်သူများကြည့်ရှုနိုင်သလိုအေယဝတိမြေထဲရဲ့ပျော်စီးတင်မောနဲ့လဲပတ်တဲ့အစည်းအဝေးကိုလည်းပြန်လည်စတင်နေပြီဖြစ်တယ်လို့ဆိုပါတယ်ခရီးသွားပြည်သူများဆက်ရပန်းဖြေရန်ရည်ရွယ်၍ဌာနပိုင်မော်တော်ယာဉ်နှင့်အေယဝတိမြေကြောင်းတလျှောက်ရှုခင်းများကြည့်ရှုခြင်းပြည်ရွှေစံတော်ဖျားနှင့်ရွှေပုံသာမူနီဖျားများကိုအေယဝတိမြေအတွင်းမှနေ၍ဖူးမျောကြီးညိုနိုင်မဲ့အစီအစဉ်ကို2018ခုနှစ်ကစတင်ခဲ့တယ်လို့သိရပါရဲ့ရှင်